เอนาอุดาภะคะวาทาสานาทาปัตตะทาอะระหะทาตัมมะทัมมุทีนามหาทียานาระโตฏังกัจฉะกังอะระวะไกตะเมนวุฑฺฑุตะเมนปาติฏฺฐํเวนาลียํปันติตุนะกะตํเลสวิโพฏฺฐํอะระวะปาติฏฺฐํ ดุนะกาโตปันติเลสวิโพฏฺฐอาสิราเปกันโตหติอิมาตมะธรรมวินยาโตเวตาลียํปริตติเอวํวาสํปาตตินาทีตมนัตถาโกธรรมตาอุตตริมนุตตธรรมาอลมริยญาณทัตตนวิเทโต เอกปริยาตังตมโนโกธรรมธัมมังเตติติวิมังตานุสริตังเตยมติปานังยันตาสาโคตาอัตตายะธัมโมเตติโตโตนิยติตะกะระตาตัมมาทุกขะกะยายาติเอตัมมะธัมมังนิอายะตมะตาริพุทโธภะคะวะโตอะโรสิติ ดาตะเมยิงปันติวุฑฺฑุตะเมยิงปาติตํ ติรามุญญามุเยปุสาทุโขขันธามุไรตามีอะระ5ปะเตยะอะลงสงโกปัญชะทินทินโกรไรเมติญญามุสีราโกณา6ปะทะคินพะยะศีลีมีมีอิโกณารโกโหมันติยะไตเยเยวนโว ไม่นามุยาผิดต่อจักมหาทีหานาระมีสีรอตุฏฐันเตยะเดตนาโรมะโกเปยะเดตานายเปปุคคโกจังปิยเวเบโลโลจังทุบปาติจังหอจารอมุเกบาวะนีงาศีวินทาลีปิยะเวสุนะกัตตามีสีรอเลสวีตาโกอะจังปิเวหอจารอมุอัปปาติ ดุเนกันตามีสิโรเลสวีเมนตาติอีพยาสาธนาโดมะมะจามิมีกะเป็นเลโยจาเกบาติโทดุเนกันตาเลสวีเมนตาติเวนตาลีปิเวปะริสัตโตอีอะเลไนยะหันยีโกธรรมะอะภะกะติลูโดอีกุโตกามะปะทะเตยะเสบะเตลุญญะโต แม่ผู้ปัญญาหูอยู่ลงลงเลียเลียไม่ใช่บามีมีจำมีจำอย่าสิ้นสามีอย่าญาณเนี่ยอัจฉิยาโกตาเตียาโกขอสู่จักบาเปดีโลภิญผิดต่อลิอัจฉินทุกขะกะติญญียาลุมาเตียาโกขอรอมุเกเลยปีโทเตียาโกจินโนปุคคอะโทตุ ยังกระโดดตามโมหะสาชิโตกิเลสาคะเตยทุกขะคะเตยโนกิญญียากะอภิปาอิหูล้วยปริตตะอเลเวเปาะจาเปาะจาแก่บาติโทอะจองโกสวงกันจั่วตวาโดมุโดอะสินตาริพุทธรามะทีตุญะจาโดมุโดอะคันสวงายามะอะเปญเวญะสวาพะยาอะเลยอุทาบาติโทตุโดมุขิงกิสะจอง ญาสวาพยาทะคินอิมิมิอีเจซุกุณฑ์တော်တို့ကိုမကြောက်မဝွန့်မကြောက်မရွံ့ရေဝန့်စွာခြင်းသိမင်းငယ်တို့ဟိငှောက်ကျူးရင်ရာဖြစ်သောကြောင့်မဟာသီဟာနာဒအမိရတော်ဤသုတ်တံဒေသနာတော်မြတ်ကိုသာပင်ညူမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား กติปนาอุตตตถาภะคะวาทาตถาคตตถาคตบลานิวิปสิทธวาปกาติฐานิเยหิบะเลหิตมะนาคตตถาคตปริตาตุปิยานารานะติเยหิบะเลหิตมะนาคตตถาคตอก อาตรังฐานังปฏิสานาติปริตาตุติยานารานรติยมเสกังปวุฑฺเฑติทานาภันติตถาตถาคตตถาคตบลานิ
Bhagavata vipasaita vabhagadidani Yehi tamanagato tatagato Adhavingva sambhasati paritatu dihanatam nadati Yamasekam bhavateti Nyaswadhyaro naitizomyakshita Nyanavala nyankong aro di shikongi Yen nyankong aro ne pizomnamudajau Payamyaswari Amyamyasong yathana chita Payati gohongkhanamunaymei To bien yin nyankong aro ne pizomnamudajau Bilen Praita shibaro yelen nai ยินยินโนเมงกงโกยินยินยินเมจาระมุนัยเมอิโทยินยินญาณโนอาคุณยินญาณโนอารณะภิสงโนมุโสจังเปลินเมียตอเตยะเสกโกลีลีเสรามุนัยเมอิโทโตโตพะยาศีโนมาภิสงเมภิสงพะยาศีโนอิญาณะละญาณโนอารโกพะยาเมสวารี โทมหาทียานาระตุฑังเตยเดสนาโรนายอเวญญะเวบันยิเวหอติยะโรมุเกบาตะนิงาชินโทมหาทียานาระตุฑังเดสนาโรญะนายอะจองโหติมโหติโกอะจุมเมมะชีกงสินติเมนโนมุโด ธานาธานาโกตัลลัญญโนติหุโตธัตตาบลัญญโนตะวาม ทุทุทุโตปิสุปันเตนากะผิดโตติกาลิกะ กุโตอกุโตกันโตยิอโจติยาโตโก อโยอาภิญปานาติปาตะอมุโกตะบองติตะสุติปิฏโลจาโตตุโรเป็นผิดเสกามุ โทตะบังนี้ตะสุติอตุรบวาปิฏโลจาโตตุรโยยะเนมะอีตุปิฏโลโตปานาติปาตะดุสยัยติกะมะเยอโจโกเปลิ่มิอีตุปิฏโลโตปานาติปาตะดุสยัยเสรณากาติไรสังโจโกเปลิ่มิอีตุปิฏโลโตปานาติปาตะดุสยัยเสรณากามิจฉาปฏิสันติโกอโจเปลิ่มิอสาสิติภิ่ญ โทโทกังหมู่มะกังหมู่กุโตอกุโตกันโตยิอโจโกอจุมเมมะชีติเมนโนมุจินหุติหุโตวิปากัมมะตมะธานาวิปากัญญังอิกัมมะตมะธานาวิปากัญญังติหุโตธาตะบะละอัญญโนตะวาโทมะตะวาลุปิยาวจองนะปิยาวจองกะเตงะเยตะไรสังจิตตาตุระเกยาวจอง ลูกจีนาภิญญะยะตะไรสัมปิฏฐาตุระเกมะภวาทุมมามาล้วนเหมี่ยวอยู่นิพพานยောက်จ้องอจินปฏิปทาโกติเมนโนอัปปัฏฐากามินีปฏิปทาญาณโนติหุโตตันตาบละญาณโนตะวาโทมะตะวาอะลงสงโนตัตตะโบโตโกอายุทะภิญญ์ยีมีโตสุเวยีมีโตฏะสงเกจินจอก เว่ยฤณีเวทียีมีอีมีโตปิสิวัตถุเวอีมีอีมีโตตัตตะโบสงเกโตจอกญูนทีผูทีชวยทีวาทีอสาสิทีภิ่ญจุ้มเมกงเซนทีเมนโนมุโตนานาธาตุวิปัสสะญาณโนทีหุโตธาตะบละอะโรญาณโนตะวาโทมะตะวาตัตตะวาหุทะญะโตอิ อโลงสงก็อโลชันตะอดิมุฏฐิโกติญญโนมุจินติหุโตนานาอดิมุฏฐิญาณโนติหุโตธัตตะบละญาณโนตะวาโทมะตะวาตัตตะวาโตอิตะเถิงกะเรวิริยิงกะเรตะเถิงกะเรตะมาเถิงกะเรปิญญิงกะเรติหุโตเถิงกะเรงาบะโตอิอนุอะยิงโกติญญโนมุจินติหุโตเอ็งกะริยะปะโรปะริยะติญญังติหุโตธัตตะบละญาณโนตะวา โทมะตะวาญาณวิมังคตมาติตมาบัตติยาโตอิญญูจองเตยาภูสินจองเตยาโทสังวิมังคตมาติตมาบัตตุมาถาจองเตยาโตโกจุ้มเมกงสินติเมนโนมุจินติหุโตฌานาติตังกิเลสาโหฌานาอุฏฐานะอัญญโนติหุโตฌานตะกะละอัญญโนตะวา
Toma Dava. Awaka Bisika Buddha Dunima Sesam. Aluda Shidamya. Bawa Adinche Dogo. Ade Lunli Jido Bawa Adinche Dogo. Junga Kongsin Aluda Shiyadimya no Munayan Dihudo. Bogini Wada no Dadinya no Dihudo. Tataka Tata Dabala Ado Nyano Dava. Toma Dava.Bisika Buddha Riya Tavakadu Nima Sesanto Alushiya Alushiya Tanadu Takanajin Vimyeno Shumyeno Munayno Deva Seku Nyano Dehudo Tadavala Nyanavala Adodava Tumadava Ariya Tavakadu Bisika Buddha Nima Sesanto Vadana Nguyeta Nindakwa Tachangaya Gili Tadu Kwa Jumme เป็นตาดวงมุนัยโนอาดาเมญญานโนติหุโตอาตวะกะยะญานติหุโตตันตาวะละญานโนตะวาอีเสบะโตตันตาวะละญานโนอารุโกโทมาติยะนาดะตุฏฐานายเวจังสิจาโหจาโตมุเกวาติยิงตันตาวะละญานโนอาเสบะดุภิญ Nyando Aseva Dunem Jito no Muto Jang Ben Lem. Tavin Yumya Safiyati Adavata Nami Yati. Amma Thambo Dhapche Koli Ye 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 Wongka no Muge Vati. Parita Shepa Parita Liva. Amya Adagato Ye Lewe Shinti Minge Do Tente Ye Ye No. Disa Dedana Dhamakata Di Uto Chungwa Jengu Ye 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 Chungwa Do Muge Vati. Nyato diyasa koli li tero muge vati. Ito lento madiya nada to danai. Se yanto. Nyato apiyai. Nyato ado go. Se pya kweja hoja do mu abadi yashen pya. Ketinsa uzo datta bhagavata.Sadhu Vedare Zanyanani, Vivasaitova Bhagavidani, Yehi Vedare Zayi, Samanagato, Tathagato, Adavantanam Prisanati, Prisadu Siyanaranarati, Brahma Sekampavo Dedi. Amatamudhata Devadisanato, Imidamana Vidambudhati,Dandara vada mandamano vabhyamano vadiho vamaro vabhyamava. Osiva lokasamita adhamina pati sojitadidhi. Nimeta metam dhari bodha dhamanu padami eta maham dhari bodha nimetam adhamanu padando. Hema bado abhya bado vidarisa bado viharami. Eva madina vandetata.Sadhu Vedare Zanyanani Bhagavata Vedare Na Vivasaitava Bhagadidani Bhamma Dhamboda Phyashendova Jizomye Pheta Sadhu Vedare Zanyanaro Dishigoyi Yen Sadhu Vedare Zanyanaro Ne Jizomamudo Jambinlin Yaswabhaya Diyamimya Somcheta Bhamma Dhamboda Phyashendova Kanda munaimei chobien, yin vidare zanyano ne bhizona mudo jang vinlin, prita leva prita shiparo yale nai, ye yin da mingonda diyasara go mingye hojara munaimei, yin vidare zanyano ne bhizona mudo jang vinlin, pati vira nyan tithana nyano dihudo, miyato diyasara goli lizera munaimei, todo da, ye yin jang pieta sadhu vidare za nyando leva rogo to mahadiya nara do nai phyamya swari abedo lin vipan yue hodiya romu abhagonani ngasin leva do vidare za nyando ne pisong do mu do ja dhamin yumya swabhaya di tamma sambuddha phiko wongkhan do mu ba bi.Marina Leva Marina Shibadu Alewe Sambe Ye Yen Zwa Dhamaka Thangu Li Ju Yen No Mu Bhabi Yi Nyato Dhamasa Goli Li Zero Mu Nang Bhabi Yi Thu Leva Dosa Duvita Risa Nyano Dugo
Dhamma Sambuddha Sati Pati Sanato Imidama Nabi Sambuddha Di Asa Shidhi Pshan Tavya Nyumya Swafiya Di Chinta Dari Pudhara Ilo Kavya Nabhim Chise Lubhim Chise Mamim Chise Vyamabhim Chise Yamim Chise Pungnabhim Chise Tazondiyao Dodhuga Vele Ngafiya A Tambi Nyupiya Huyo Vankangma Dole อันเดอะอีนีอีนีโดเตียะโดโกมะติยะปาตะกาอีนีอีนีโดเตียะโดโกอะตินดีมะติปาตะกาหูฤยะถาพุทธะตะบาวะอะจองโกหุมันสวาปะฤยซ้อระนานัยกวนโกมะเมนมะเมนบาโลซ้อระนานัยโนปุคคุซ้อระนานัยอะจองโกมะเมนญินจองเปนเลงาพะยาติเตยังเกญญิน เจ้าหยวนจิ้งกึ้งจิ้นโตยอดหมู่ดิผิ่ไปริตาลีบาเลวะสัมเปตติเนสวาติยาโหสุฤยเนไนบาเปติโทอะดูอีโลกเวตะสงเดียวซ้อยังตะสงเดียวซ้อปุงนาตะสงเดียวซ้อนาตะสงเดียวซ้อจมาตะสงเดียวซ้อมังตะสงเดียวซ้อตัตตวะเปญญะอาตวะขะยะญานโหยอดเตหุ วนคันสีกามุอีมีอีมีโตอัตโวเตยาโตติอะเส้นอะมะกงสีบาตะกาหูฤย์ละกองอีมีอีมีโตอันตรายิกาธรรมโกอะเส้นโหสีกามุโทอันตรายิกาธรรมโตโกบงซั่วมีเวโตลินายวะนิพพานสัมเมผู้ยันตะเรโกมะปุญนายหูฤย์ละกองอีมีโตเตยาโก ตันเตยาวุฒมาจุผู้อย่างอะเถนโหโตติอีมีโตอาจารย์อย่างอะเถนโหโตเตยาติตันเตยาวุฒมาจุผู้อย่างมะผิดเสนังหูฤยละกองยัตถาพุทธะหุ่มมันสวานิยะจะโตยัตถาธรรมอาจารย์ผู้ปะฤยตะสงเตยาวโตตุญะมะโสรณะไนมาอีตุตะสงเตยาวโตตุตะสงเตยาวโตอาจารย์ญะ ยถาพุทธาปะฤยมโสธนานัยเงินโกติญญโนมุจินจองเป็นเลยงาพยาရှင်ติปริตตาลีบาตุอเลวะเจ้าหยวนจิ้งกึ้งเดกิญญินโตยอดติผิ่ฤยเยติ่นซวาทิสสาลีวะธรรมสกาโกอจะฤยไหนโหจะณีไหนโนมุบาเปติหุอาเมญญุญญะซวาพยาติอีมหาติยะนาทะตุฏฐังเวอีโตโตอะชิ้นยาภิ่ สัตตุเวสาริสัญญันโตญัตตุโกเสยภาควยจาโหจาโรมุอัปปาติยะရှင်พะยาตะเถนสาหุโตตัฏฐะภะคะวะตาเป็นสกติปริเสระญาณาวิวิสิทธวาปกาติตังเป็นสาโกอิมาตาริพุทธะ เป็นสาโกอิมาตาริพุทธะกติยอยีริโยอติริสานายอนิปิฏฐิวิทยอมนุฏฐาเทวาเอวามาตินาปันเทวกวตาตัฏฐะเป็นสกติปริเสระกญาณังวิปัสสิทธวาปกาติตังโทมหาติยานาระตุฏฐังเตยะเทศนารอญาณัย ငါဘာသောဂတိတော်ကောလည်းကောငါဘာသောဂတိတော်ရောက်ကြောင်းအကျင့်နှင့်သောဂတိငါဘာတော်မှာလောသောအသဝေခရညံသောရောက်ကြောင်းဖြစ်သောအကျင့်ကိုလည်းကောပိုင်ချရသည်သောပင်စကတိပရိစေရညံတော်ကိုမြတ်စွာဘုရားသခင်သည်အဘယ်သို့လင်ဝေခံ၍ဟောပြတော်မူအပ်ပါသည်ငါရှင် โอมาติยานาราตุฏฐังเดสนาโดญญะไนตะเปญญุญญะสวาพะยาติเป็นสาโกอิมาตาริพุทธะกติยอนิริโยติริสานายอนิปิฏฐิวิติโยมนุฏฐาเทวาสาสิติภิญจินตังตาริพุทธะนิริยะกติติริสานะกติเปตะกติมนุฏฐากติเทวากติวิกติ 5 บาสิเจตินิริยะกติโตยอกจ้องฉิโตอะเจนิริยะกติโตละกอง นิริยะกติโตยอกจ้องဖြစ်သောအကျင့်ကို၎င်းဣရိသနာဂတိပေဒဂတိမနုဿဂတိဒေဝဂတိဤဂတိ၅ပါးကို၎င်းထိုဂတိ၅ပါးတို့ယောက်ျောင်းအကျင့်မတိပဒါကို၎င်းထိုဂတိ၅ပါးမှာလွတ်မြောက်ရဖြစ်သောဝိဘဝမြည်ရသောအသဝေခရညာအာနဝေခရညာနှင့်နိဗ္ဗာန်ကို၎င်း
Tony Vandu Jiao Jiang, I came at the Vedagulagang. Napiadi, Jumma Gonsen, the Injedi, Chinda Dari Bodara, Longa Upama Ajem. Alone the Lazado, Miji Dwansu, the Shidi Subazo, Tomiji Dwansu, the Zoni Alto Dudi, the Jongi do Lamchen, She should do you lie out the Subazo. So, Yao Jago, Yasi, Yasido, Yao Jadi, Yao Jaga, Nunza Lenza, Sia, Ladi, Yi Miji, Dwan, Sudo, Sheshu, Lani, Varaga, who sends Ali, Ai. Now the chain where to Yao Jadi, Miji, Dwan, where Jayu, Yin Tanzwa, Sia, the Gumin, the Pama, Toa Duma, the Adili, Yiloga, where Chodo, Go, Yi, Seiko, Mimi, Se, Dobria, Ben Yemchen. ဤသူဒီကငရဲ့တို့ယောက်ျောင်းအကျင့်ပတိပဒါကိုကျင့်၍နေသည်ဟုရှေးဥစွာသေတော်ပြရာဘိညင်ဖြင့်ဆေးရကြံကိုသိမြင်နေပါသည်နောက်တစ်ချိန်ဝဲထိုးသူဒီငါဖျားသိမြင်သည့်အတိုင်းဤရိယကတိတို့ရောက်ရှိကလွန်စွာလွန်စွာဆင်းရဲလာသောဤရိယဒုက္ခကိုခံစား၍နေသည်ကိုဒိဗ္ဗဆက်ခုအဘိညင်ဖြင့်သိမြင်ရပါသည်ထို့အတူမစင်တွန်းသို့ရှေးရှုလာသောယောက်ျားကို ညစီမြင့်ရှိသောသူသည်သိမြင်သောကဲ့သို့၎င်းအရေးကျဲသောမညီမညွတ်သောမြေရနှင့်ပေါက်ရောက်သောသစ်ပင်ရှိရာရသို့ခရီးပန်းသောသူသည်ရှေးရှုလာရောက်သည်ကိုသိမြင်သောကဲ့သို့၎င်းထူတဲ့သောအရေးရှိသောညီမြတ်သောမြေပြင်၌ပေါက်ရောက်သောသစ်ပင်ရိပ်သို့ရှေးရှုလာသောခရီးပန်းသောယောက်ျားကိုသိမြင်သောမျက်စီမြင်ရှိသောယောက်ျားကဲ့သို့၎င်း ยะตัมมาตุชีชูลายอกโตยอกจาโกเดฏะเถนเถนติเมนโตอเมสิเมนชีโตยอกจาเกโตละกองจามิวงาบาตุเนตินเตสวาโตยีกันยีอัยนุชีชูลายอกกังโทจามิวงาบาเนปิซงโตยีกันยีอัยอิอินีเวมุนญะสวายีโกชูยฤตอกฤกันอิกัมมองยุเวชันตาสวาณีไถนโตยอกจาโก ญัสสิเมญชิโตยอกจาติติเมญตะเกโตละกองทุอะตุงาพะยาติลิเชวุสวาเวอีโลกะไนอะจูโตปุคโคโตอิตะไรสังบุงโนยอกจองยิฏฐาบุงโนยอกจองลุปิโตยอกจองนัตติโตยอกจองนัตปิภะมะปิโตยอกจองบวะสงมามาลุ่มหยอกยาอาตวะคะยะอัญญันโนยอกจองอะจิ่นปะติภะโกจิ่นเนบาตะกาหุเสโตปริยะญานภิ ဘုဂုတ္တဝါဤစေကြံကိုသိမြင်ပါသည်နောက်ချိန်ဝင်ငါဖျားသေတော်ပြီရာဘိညင်ဖြင့်သိမြင်သည့်အတိုင်းထိုဘုဂုထိုဘုဂုတို့သည်သီရိသနာကတိတို့ရောက်၍ပင်မပြီစွာဒုက္ခဝေဒနာတို့ကိုခံစား၍နေရသည်ကိုဒိဗ္ဗဆက်ကိုဘိညင်ဖြင့်သိမြင်ရပါပေသည်ဤပိဋကတိတို့ရောက်၍ပိဋကတိတို့ရောက်၍ညာစွာသောဆင်းရဲဒုက္ခကိုအနည်းငယ်များသာဒုက္ခနှင့်တွေ့ချင်း၍ ညာစွာသောဆင်းရဲဒုက္ခကိုခံစားသည်ကိုဒိဗ္ဗဆက်ကိုအဘိညင်ဖြင့်သိမြင်ရပါသည်လူပြည်သို့ရောက်၍ဒုက္ခချမ်းသာတို့ကိုချမ်းသာစွာခံစားသည်ကိုဒိဋ္ဌဒိဗ္ဗဆက်ကိုအဘိညင်ဖြင့်သိမြင်ရပါသည်နတ်ပြည်မြတ်ပြည်သို့ရောက်၍ဧကန္တဒုက္ခအမြီးရသောဒုက္ခချမ်းသာတို့ကိုခံစားနေသည်ကိုဒိဗ္ဗဆက်ကိုအဘိညင်ဖြင့်သိမြင်ရပါသည်အာသဝကရညာတို့ရောက်၍ နိဗ္ဗာန်ချမ်းသာကိုမြင်ရှင်းစွာခံဆံ၍နေသည်ကိုဒိဗ္ဗဆက်ကိုဘိညင်ဖြင့်သိမြင်ရပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်သုမာတိအနာတာသုတ်တံဒေသနာတော်များဝယ်ဤပုံဤပန်းအချင်းအရာအပြင်ပင်စဂတိပရိစေတကညာနောငါးပါးကိုပိုင်းခြားစိတ်ချဟောကြားတော်မူအပ်ပါသည်အရှင်ဘုရား ကထင်္သာဟုသောတထတထရတောအတ္တနောပညာဝေယတိယအပရိဟာနေပကာသေးတိ။ဂန္ဓိကိုပါဏသာရိဗုဒ္ဓဣတိဧကေသမဏဗျာမဏ။ဧဝံအာဒီနောဧဝံဒေဒီနောယဝဒေဝယံဘဝံပုရိသောကုမာရောဟောတိ။ဧဝံမာဒီနာဗန္တိတထ သာထာကတောအတ္တနောပညာဝေယတိယအပရိဟာနိဘကသေတိ။သောမဟာသီဟာနာရသုတ်တံဒေသနာတော်များ၌မြတ်စွာဘုရားသခင်သည်မိမိ၏ညာတော်အားစွမ်း၏မဆုယုတ်ကြောင်း
ပရိနိဗ္ဗာန်သံဃာနိယတိမိမိညာတော်အာသွမ်းသည်ရှိကတိုင်းပင်ထက်မြက်နေကြောင်းမဆုတ်ယုတ်ကြောင်းကိုအဘယ်သို့လင်ဖို့ပြဟောကြားတော်မူခဲ့ပါသနည်းငါရှင်။ဘုမာဒီယနာတာသုတ္တံနိသနာတော်မြတ်၌သဗ္ဗညုညာစွာဖျားသည်။သံဒီခောပါဏာတာရိဗုဒ္ဓဣဒ္ဓဧကေသမဏဗျာမဏဧဝံဝါဒီနောဧဝံဒေတိနောအစရှိသည်ဖြင့် ရှင်သာသာရိပုတ္တရာဤလောကဝေအကျိုးသောရဟန်းဘုံနာတို့ကအရှင်သာတဝါသည်ငယ်ရွယ်စဉ်ကာလပြိုနုစဉ်ကာလ၌သာလျှင်ပညာနှင့်ပြည့်စုံပါပေသည်အကျင့်အခါအနှစ်80ကိုယ်တရားရွယ်သို့ရောက်ရှိသောအခါပညာဤထက်သန်းခြင်းနှင့်မပြည့်စုံနိုင်ထိုပညာဤထက်သန်းခြင်းအလုံးစုံသည်ယုတ်လျော၍နေတော့သည်ဟု အချိုးသောရဟန်းဘုန်းတော်ကဤသို့ပြောကြဤသို့အယူရှိကြပါပေသည်ချက်သာသာရိပုတ္တရာဤယဝေငါဖျားအတွက်ကဤသို့မမအပ်ပေချက်သာသာရိပုတ္တရာယခုအခါငါဖျားသည်အရွယ်တော်ကြီးရင်ခဲ့လေပြီသက်တော်ရှိစေသူရောက်ခဲ့လေပြီဒုစီကံမူချက်သာသာရိပုတ္တရာငါဖျားဤတပည့်သားသာဝကတို့တွင်လွန်စွာလွန်စွာတတိကောင်းလား လွန်စွာလွန်စွာအတိညာထက်သန်လှစွာသောလောကဥပမာအဖြင့်ထံလုံးကိုဖြတ်၍ဓမ္မဟုအတွင်းပင်ညဖြင့်လွန်မြောက်အောင်ပြနိုင်သောလေသမအတူထက်သန်လှသောလင်းမြန်းလှသောညာမြင်းနှင့်ပြည့်စုံသောသာဝကလေးဦးတို့သည်တပြိုင်တည်းစုဝေးစည်းယုံကြပြီလေတဝူသောသာဝကကာယ ानु ပါဒနာတတိပဌံတဝူသောသာဝကကစိတ်ဓာနုပါဒနာတတိပဌံတဝူသောသာဝကကဓမ္မာနုပါဒနာတတိပဌံဒေသနာတော်အမြတ်ကိုတကြိမ်တည်းတခဏတည်းတပြိုင်တည်းမေးသည်ဆိုပါစို့ထိုလေးဦးသောလေးပါသောသာဝကတို့၏လေးရသောတတိပဌံပုစားပြသနာတို့ကိုတကြိမ်တည်း ဒကနာတိတပြိုင်တည်းအတွင်းမှာပင်ကာယ ानु ပါဒနာတတိပဌံကိုတစ်ဆယ်၄ဓာတ်သောအချင်းအရာဝေဒနာ ानु ပါဒနာတတိပဌံကိုကိုးပါးသောအချင်းအရာစိတ်ဓာ ानु ပါဒနာတတိပဌံကိုတစ်ဆယ်၆ပါးသောအချင်းအရာဓမ္မ ानु ပါဒနာတတိပဌံကိုငါးပါးသောအပိုင်အခန်းတို့ဖြင့်တကြိမ်တည်းတပြိုင်တည်းဒကနာတိဝေအပြည့်ဖြည့်စုံနိုင်တော်မူကြောင်းဤကိုထားပြီဟု တကြိမ်ဤတခဏတည်းတပြိုင်တည်းဝဲသုံးကြိမ်ခုနှစ်ပါးသောသာဝကတို့ဖြစ်စေသုံးကြိမ်ခုနှစ်ဦးသောနာမင်းမြတ်မင်းတို့ဝင်ဖြစ်စေအယ၄မျက်နှာပါဝင်ခြင်းမှတည်၍တတိပဌံကို၄ယောက်သမ္မပဌံ၄ပါးကို၄ယောက်အဋ္ဌိပါ၄ပါးကို၄ယောက်ဣန္ဒြေ၅ပါး၅ယောက်ဘူ၅ပါးကို၅ယောက်ဘုဇင်ခုနှစ်ပါးကို၇ယောက်မေကင်၈ပါးကို၈ယောက် အသည့်အသည့်တချိန်ဤတခဏတည်းတပြိုင်တည်းဝဲမေးကြစေကံမူထိုသုံးဆယ်ခုနှစ်ယောက်သောနာမင်းမြတ်မင်းတို့မေးမိသမျှသောသုံးဆယ်ခုနှစ်ပါးသောဗောဓိပက္ခိယဓမ္မပုစာပြသနာတို့ကိုတချိန်ဤတချိန်ဤတခဏတည်းတပြိုင်တည်းပင်ပြည်တိုင်ဖြေဆိုတော်မူနိုင်ကြောင်းသို့ဖြစ်သောကြောင့်အာနမောဟဓမ္မသာတော်သောကေဥပိ္ပသမနောဥပိ္ပသတိဟုဤလောကဝဲမသွေးဝေးသော အလွန်အလွန်ဉာဏ်ပညာထက်သန်သောပုဂ္ဂိုလ်သည်ဖွင့်ပေါ်၍နေပါသည်ဟုအကယ်၍ပြောဆိုလိုလျှင်ငါဘုရားကိုပင်ဤသံ၍ပြောဆိုလိုကမှန်ကန်သောပြောဆိုခြင်းဖြစ်မည်ဖြစ်ကြောင်းယေတင်စွာသီရနာဒကထာကိုကျူးရင်တော်မူ၍သာပင်ညူးများစွာဘုရားသည်ထိုမဟာသီရနာဒသုတ်တံဒေသနာတော်မြတ်ဝယ်ဟူတော်မြတ်၏အရွယ်တော်80ပင်ရှိတော်လေ ဉာဏ်ပညာတော်မြတ်၏သုံးတရားအနည်းငယ်မြယုတ်လျော်ခြင်းမရှိသည်ကိုဖွင့်ပြစေကြဟောကြားတော်မူအပ်ပါသည်အရှင်ဗျာမဟာဒုက္ခခန္ဓာဗုဒ္ဓံပနာဟုသောဘဂဝါတာကတ္တကာရဝကိတမေဝတုသမေပါတိတံ အဝတိယမန္တေအိညာဒိဋ္ဌိယာရဘပါတိတံကာမူလပန္တိညာဒိဋ္ဌိယာဘေကုဝေတတောသုံသမနောအာဟုသောဂေါတမောကာမနံပရိညာပညပေတိမယံပိကာမနံပရိညာပညပေတိ
Amano Audo Godamoru, Banam Widana, numbering Yam Binya Bidi, Mayam B. Widana, numbering Yam Binya Bima. Ida no Audo, go with it, or go a dig beyondo. Gainana got a nam the money now. Amana Dawa Godamada, Hamakanwa Yadi down. Dama didana Yawa, Dama didana. A new thousand Yawa, a new thousand indeed. Ida madam beku bawado ado sido, dhamme bande wotu dhamme badi dam. Mahadiya narami da totam dignarami ago, kona chaupane biso namu da mya swabhyari, veyari danai, bebo gogo jam jive, bedo da jam taupati jam, hojya ra muge bhagani ngasin. ดาวดีปีเยยังเวทานนาเปลี่ยนบะมะสวาโดอัญญะเตฐิยะโตกัวจองปิเวหอจาโดมุอัปปาติดาวดีปีเสดวนจองเวเบยะตะเคนตะเถนตงนิโรมุโดอะกามะสวาโดยะหนอโตติดาวดีปีโตชวนกาจั่วดวนโซละเตทะเพียงเตฐิโตเยยังจวนโตจั่วหยอกจาจั่วหยอกจาโตอะกาเตฐิโตเนสกานีโนเปียวสุโตอะกา ဘုဒ္ဓနာပြမတိတ်တိတို့ကငါရှင်တို့ယဟန်ကြီးဂေါတမတိလီကာမတရားတို့ကိုပယ်ဖို့ရန်ဟောပေသည်ငါတို့လီကာမတရားတို့ကိုပယ်ဖို့ရန်ဟောကြပါသည်ငါရှင်တို့ယဟန်ကြီးဂေါတမတိယုတ်တရားတို့ကိုပယ်ဖို့ရန်ဝေဒနာတို့ကိုပယ်ဖို့ရန်ဟောကြပါပေသည်ငါတို့သည်ဒီယုတ်တရားဝေဒနာတရားတို့ကိုပယ်ဖို့ရန်မဟောကြကြပါပေသည်ငါရှင်တို့ဤရာဝေ ยานีโกธรรมเนงาโตติอเบโซลินทุวากงอานียานีโกธรรมกางาโตเตญีติอะยาปูลนมาตะนีอะยะเดธนาจินผิดสิอะซงมาโอวาทะจินเมนผิดสิยานีโกธรรมอิยานีโกธรรมเนงาโตติอะโซลินทุจาบาตะนีหุยานโดตุอะมะคันจิมะคันลาเปียวโซจาบาติ ทัวจองโหยานโนโตติเมสวาพยาธรรมมุตุยานยอกเยลีออกถาโตคาตะปิญญูเมสวาพยาติชินทาโตโตอัญญะเดฐิยะทานนาปิ้นมาปุคโคโตติกามติยายุปติยาเวรณติยาโตอิอัตถาฏะกูละกองอาทีนวะกูละกองนิตรณะกูละกองเวจังสิจังเมญญันติสิโตอะลงสงเป็นมะเพสุนัยสิเจ็งมี เป็นมันจีตวายอกเฉยมีหุขอปะรอมุ่ยธรรมปะเตกะหะกะยานอชินตุญะตวาโทกามติยาโตไนอายาบวยอัตตาดาอะปิโดตะอาทินวาโทกามติยาโตมาล่มยอกยาไนตระณะเวรณาติยายุติยาโตอิอัตตาดะอาทินวาไนตระณะโตโกอเจตวะพ้นปะหอจายาผิดตอ มหาทุกข์ขันธ์ทุฏฐังเตตนาโดมยะโกตาเมญญุญญะสวาพะยาติตาวะทิปิเสตวันจ้องดอยะเวปิญญาโหจาโดมุอัปปาติยะศีลเบียสุลาทุกข์ขันธ์ทุฏฐังปนาหุตอภะคะวะตากาตะการะวะเกตะเมนอุทุตะเมนปาติตัง ดังเกตุปันติกะปิละวะโตตะเมมหานามังตะกังวาระภะปาติตังมหานามောบันติตะโกภะคะวันตังอุปาทิงกะเมตตวาเอตะโรสะดีฆาระตะหะมันติภะคะวะโตเอวันตะมันติติตังอาสานามิโลภะสิทธันตาอุปะกิเลโตอโตโตสิทธันตาอุปะกิเลโตโมหะสิทธันตาอุปะกิเลโตติ เอวังสหมันติภควาโตธรรมเดติตังอาสานามิอัฏฐาสาปนามิเอกราโลภะธรรมาปิสิทธังปริยาทายะเดฐันติโทสะธรรมาปิโมหะธรรมาปิสิทธังปริยาทายะเดฐันติตัตตะเมชัมปันติเอวังโหติโกนุโคเมธรรมโมอิสสะตังอัปปะหิโนยีนามิเอกราโลภะธรรมาปิโทสะธรรมาปิ โมหะธรรมะปิสิทธังปริยาทายะเดฐันติติธัมมะเมนบันเตวะโตตะเมนปาติตังสุลาทุกขะขันธะนิโรธตุฏฐังเทศนารามะโก
ပေါ်နာချောက်ပန်းနေပြည်ဆောင်နာမူသောသာဝင်ညုမြတ်စွာဘုရားသခင်သည်အဘယ်ရည်သာနာဤဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအကြောင်းထုတ်ပါတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သက္ကတံကပိလဝပိယယဝေရှင်အနုရုဒ္ဓမတိသူမြတ်ဤနောင်တော်ဖြစ်တော်မဟာနာမသာဂေဝံကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည် ဘုံတော်ကြီးမြတ်တော်မူသောသဗ္ဗညုမြတ်စွာဘုရားသည်သက္ကတံကပိလဝပြင်းကြီးရောဓာယုံကြောင်း၌ဂိဟောင်းမွေလျောဇန်နေတော်မူသောအခါရှင်အနုရုဒ္ဓာဤနောင်တော်ဖြစ်သောမဟာနာမသာဂေဝံမင်းသည်မြတ်စွာဘုရားရှိရာရသူချင်းကပြည်လင်ယုတ်သေးစွာရှိခိုး၍အပြစ်ချုပ်ပလွတ်ရာရ၌တံပြည်လင်ဘုံတော်၆ပါးနှင့်ပြည်စုံသောသဗ္ဗညုမြတ်စွာဘုရား တပည့်တော်သည်ရှင်တော်ဗျာဟောကြားတော်မူအပ်သောတရားတဘောကိုလောဘတိရကောင်ဒေါသတိရကောင်မောဟတိရကောင်စိတ်ညဉ့်ညူးကြောင့်တရားဟူ၍တပည့်တော်ရှင်မြင့်စွာသောကာလကပင်သိခဲ့ပါပြီသည်ရှင်မြင့်စွာသောကာလကပင်လည်းသက္ကရာဂါမိမဉ္ဇဏ်ဖိုးညံသို့ရောက်၍သက္ကရာဂံပုဂ္ဂိုလ်အနေနှင့်သိမြင်ခဲ့ပါပြီသည် သို့စေကမူတပည့်တော်သန္တံဝဲတရားတစ်ခါလောဘတရားတရားတစ်ခါဒေါသတရားတရားတစ်ခါမောဟတရားတို့သည်တပည့်တော်၏စိတ်ကိုကုသိုလ်စိတ်တွေကိုကုန်ခန်းစေ၍ထဝန်းကျင်လွှမ်းမိုး၍တည်ကြပါသည်ဘုံတော်လွန်တရားကြီးများတော်မူလာသောမြတ်စွာဘုရားတပည့်တော်၏စိတ်အကြံမှဤသို့ဖြစ်ပါသည်ယအကျဉ်သို့သောအကြောင်းကြောင့်၌ ကုသိုလ်စိတ်တို့ကိုတရားတစ်ခါလောဘတရားတစ်ခါဒေါသတရားတစ်ခါမောဟတို့သည်ထဝန်းခြင်းလွှမ်းမိုးကုန်ခန်းစေ၍တည်ကြပေသည်အဘယ်မြည်သောလောဘအဘယ်မြည်သောဒေါသအဘယ်မြည်သောမောဟကိုငါသည်ဣဇ္ဇတသန္တံဝဲမပေးရသေးပါသည်ဟုဖျားပြီသောအကြောင်းဖြစ်ပါကြောင်းလျှောက်ထားပါသည်ဤသို့မဟာနာမသာကီဝံလျှောက်ထားသောအကြောင်းအထုတ်ပတ်ဝဲသာဝေညုမြတ်စွာဘုရားသည် ဤသုရဒုက္ခကန္တသုတ်တံဒေသနာတော်မြတ်ကိုဟောကြားတော်မူအပ်ပါသည်အရှင်ဗျာအနုမာနသုတ္တံပနာဟုသောဘဂဝတာအနုမာနသုတ္တံပနာဟုသောကာထကာရဝကေနဗာတိတံဗေကေသူဗန္ဒေသူသူမာရဂိရိဘေသကလာဝနိ အာယသမတာမဟာမောကလနာတိရိနသံမဟုလေးဘိက္ခူဝါရဘပါတိတံအနုမာနမိသောသုတ်တံဒေသနာတော်ကိုအဘယ်ရည်သာနာဤအဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍အဘယ်မိသောပုဂ္ဂိုလ်ကဟောကြားထားခဲ့ပါသနည်းငါရှင်ဤလောကဝဲချူသောရဟန်းတော်တို့သည်အရှင်တို့ ရှင်တို့သည်တပည့်တော်ကိုဆုံးမနိုင်ပါပေသည်ဟုဘဝရဏဖိမှန်တကားပင်ပြုတော်လီ၁၆ပါးသောအဆိုးအဆုံးမှခဲ့သောတရားကိုမပယ်ရှားသေးသည်ဖြစ်ပါမူထိုကဲ့သို့ဖိမှန်စေကမူထိုယဟန်ကိုသတင်းသုံးပေါ်ရဟန်တော်တို့ကမချစ်ခင်မမြတ်နိုးကြကြောင်းထိုသို့ပင်မဖိတ်ကြားစေကမူ၁၆ပါးသောအဆိုးအဆုံးမှခဲ့သော အလိုဆိုးရှိခြင်းအတုကန္တနာပရဝမနာမိမိကိုယ်ကိုမြောက်ပင်ခြင်းသူတစ်ပါးတို့ကိုနှိမ်ချခြင်းအမြတ်ဒေါသထွက်ခြင်းအစရှိသောအဆူအဆုံးမှခဲ့သောဒေါဝဆတာကရဏတရားတို့မှကင်းစင်သူဖြစ်ပါမူမဖိတ်ကြမလျောက်ထားအစေကမူသတင်းသုံးမောသင်္ကာတော်တို့ကထိုအရှင်သူမြတ်ကိုချစ်ခင်နိုင်ကြောင်းတို့ဖြစ်သောကြောင့်ငါရှင်တို့သည်မိမိတို့တန်တံဝဲ အဆူအဆုံးမှခဲ့သောတစ်ဆယ့်၆ပါးသောတရားတို့ရှိမရှိကိုဆင်းညင်ရပေမည်အဆူအဆုံးမှခဲ့သောတစ်ဆယ့်၆ပါးသောတရားတို့သူတစ်ပါးသန္တံဝဲရှိလင်မိမိမနှစ်သက်သကဲ့သို့မိမိသန္တံဝဲထိုတစ်ဆယ့်၆ပါးသောတရားတို့ရှိလင်လေသူတစ်ပါးတို့မနှစ်သက်ချိန်မီဤအကြောင်းကိုသိသောရဟန်းတော်သည်တစ်ဆယ့်၆ပါးသောအဆူအဆုံးမှခဲ့သောယုံမှသောအကုသို့တရားတို့ကို ပယ်ရှားဖို့ရန်စိတ်ကိုစောက်တည်ရမည်သို့စောက်တည်၍ပယ်ရှား၍တဖန်ပြန်၍စဉ်းစားတော်အခါမိမိသန္တံဝဲ၁၆ပါးသောအဆူဆုံးမှခဲ့သောတရားတို့ထင်ရှားရှိနေပါလင်ထိုတရားတို့ကိုပယ်ဖို့ရန်လုံလာပြုရမည်ထိုတရားတို့မရှိပါမူထိုမရှိခြင်းကိုပင်အာယုံပြု၍
Nilu Ayang Wam Yawanga to be deep by Mosa Chimben, Udo Diado, say you, Jusa Bamia Yami, who Loga Ubama, Manjido, Manjido, Mugonga, Mugonga, me, Ubama Chen, Tenzo Pondia, Obia Azo, E. Anumana Dodan Dinado Miago, Ashema Magalama di Dumyadi. Benga dang to do Mara Gira Mu a Yahwe Nyazado Yahandugo a young view Hojado Muabadi a Shembia Sido Kila, Dodamanauza, Bagawada Kata Karava Badi Dam Awadiyam Bandes Amahule Begu Araba Badi Dam Avenue, Yaswa, Hiyari, Logan Night, Bissau Bandi Nara, Lonzo Nadi Arago, Diru, Soi, Toro, Bissau Bandi Nara, Lonzo Nadi Arago, Dira, Avenue, Yaswa, Hiyas, Hodima, Holy the Law, Holy the Law, Yomajin Dabak, Yaswa, Hajara, Muzi, Muzi, Jinja, Atoza, Bogo, Roy, Ananai, Media, Podia, Navandia, Rogo, Dia, Rihu, Zoi, Tomedia, Podia, Navandia, Logo, Dia, Diaro, Di, the Gavin, she lays along, Machine lays along, Yomajin, Adabak, Tobin, Yazaria, Soso, Maria, Dai, Kijan, Atoda, Bogoro, Di, Ria, Meporo, Yawe, Ria Bogoro, Chija, Ryu, Soi, Toro, Ria, Chiro Yodo, Ria Bangaro Mirima, Loga Night, the Gabian, she lives the law, Machine lives the law, Holy the law, Holy the law, Yomajin Adava, Tok, Yemini, Jinzo, Nero, Ajin de Cargo, Ben Ling, Ajin Nero, Ejin de Kari, Bao Lodging, Man Lodging, Holy the law, Yoshi Lodging, Holy the law, Holy the law, Yomajin Adava. So, the end of the world, born night, and yet all that, she needs in the world, who the heart, being all out of the other world. Say that night, she born is on, I might be right, say that night, she born is on, young to be in there, lie to the young. Say, dog, he laugh, who you love. So, the end, come on, all out of night, damn it, where I'm who, McGinty and the bar. Mimi. Go night, damn it, where I'm home again in the bar. Behada, Yogi, see who to do, born night, damn it, where I'm home again in the bar. A logida inside Bow Yak, a logida Ace Layak, Nyabe, baby, young Lega, A Layak, Mesa Layak, Chana or Kanda, Nijin the bar, Top Yak. Nabi Duga di Lao, Baji Yue, Nabi Duga di Do, Yao Yan Yue, Manta, Bila, Bila, Sashida, Miado, Jin, or Jin Dong, Nayenda, who are in Avara Diado, Walk. Say, now up work. Bamiya Woman, Malumya, say, I say, go Chino, do for it, Hala, now for Yashi Dajao. Say, and now up work, say, Dog, Winnie Banda, Dia, who is Lagao. He said, Dog, he Langava, said, Dog, Winnie Banda, Lava, don't you? Is only the Bogori, Yasavia, Dana, Rona, Dila, the Mari, Weba, the Name, poor neighbor, and the Huda, the Ali Rokin, Dode, Tibua Jinha, Machin, Nai Hui, Lagam, Isidakila, Nava, Sidawini, Banda, Nava, the Diaro, Magis and Law, and Yogan Dayani, Yasavia, Dana, Rona, Dila, the Mari, Weba, the Name, poor neighbor, and the Huda. ဒီအားလို့ရောက်ခြင်းအစင်းစင်တို့တက်ကြီးပွားသွားနိုင်နေဟွေးလကောင်းဤစေတော်ကိလငါးပါးစေတော်ဝိနိဗ္ဗာန်ငါးပါးတော့မှာကံကွာသားရှင်းပြီးတော့ပုဂ္ဂိုလ်ဒီဩတော်လီမြည်တော့ဆုံးနေခြင်းမရှိလွန်ပြင်းထန်စွာအားထုတ်တော့ဝိရိယနဲ့တကွာဣတိပါလေးပါးတော့ကိုပွားများလင်းသောပုဂ္ဂိုလ်ဒီနှုတ်ရယောဂေခေမမြည်တော့လွန်ခြင်းမရှိယောဂလေးပါးတော့ဤကုန်ရာတတ်မဲ့ရတ္တဖို့သို့ဆိုင်ရောက်ရန် ဟောပြရဖြစ်သောစေတောကိလသုတ်တံတရားဒေသနာတော်ကိုပပင်းညုမြတ်စွာဘုရားသည်အဘေရတိသနာ၏အဘေပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်ငါရှင်စေတောကိလတရား၅ပါးစေတသောဝိနိဗ္ဗာန်တရား၅ပါးတို့
มะเปยะมะนุญญาติโตยันโดตุอาวีลาตมะรีปัญญาเดกะตุมาโตภิญจีบวาจินสีปัญญ์ปัญโญจินโตมะย่องหน่ายยองโทงาบาโตสิโตคีละงาบาโตสิโตวินิพพานะเตยาโตโกเปเผ่าปีอะจุมเมนุตตะอาปีโตยะหันโนอะชินตุมะอา ဒီလာသမารိပညာသိက္ခာသုံးပါးတို့ဖြင့်နိဗ္ဗာန်တရားအောင်ကြည်ပွားအစီပင်ပြန်ပြောနိုင်ကြောင်းကိုလကောင်းထိုစေတော်ခီလာတရားငါးပါးတို့ကိုပယ်ရှားပြီးခြင်းဈေတသောဝိနိဗ္ဗာန်တရားငါးပါးတို့ကိုပယ်ရှားပြီးခြင်းဤဟုသောအင်္ဂါ၁၀ပါးအေဒီပါ၄ပါးတို့ကိုပွားများပြီးခြင်းဤဟုသောအင်္ဂါ၄ပါးဥဒ္ဒောလျမိရှိသောသမ္မာပဒံလုံးကဝိရိယနှင့်ပြည့်စုံခြင်းအင်္ဂါ၁၀ပါး ဤတစေ၅ပါးသောအင်္ဂါနှင့်ပြည့်စုံသောပုဂ္ဂိုလ်သည်အရဟံတမေညာရာတဖူညာတိုင်းမြောက်ပေါ်ရောက်နိုင်ကြောင်းကိုအကျေတဝန်ဖွံပြဟောကြားရဖြစ်သောဤစေတော်ခိလသုတ်တံဒေသနာတော်မြတ်ကိုသာဝတိပြေရဝေမြတ်စွာသောရံတို့ကိုအကြောင်းပြု၍ထိုစေတော်ခိလတရားစေတသောဝိနိဗ္ဗာန်တရားတို့ကို ပေရှားတော်မူစေလိုသောမဟာကရုဏာတော်သောဖြင့်သာဗိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဗျာဝနပါဒသုတ္တမနာဟုသောဘဂဝါတံကထကံအာရဘပါတိတံဟောဒီယံမန္တေသမဟုလေဘိက္ခုအာရဘပါတိတံ ဝနပါဒမိသောသုတ်တံတရားဒေသနာတော်ကိုသာဗေညုမြတ်စွာဘုရားသည်ပေရတေသနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဝနမထာမိယသောသုတ်တံဒေသနာတော်များကိုသာဗေညုမြတ်စွာဘုရားသည်သာဝတိပြီးရဝေမြတ်စွာသောယဟန်တို့ကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အနည်းငယ်များဖွင့်ပြလျှောက်ထားလိုပါသည်သာဗေညုမြတ်စွာဘုရားသည်သာဝတိပြီးသေးတော်အကြောင်းဝေကင်းအောင်မူလျော်နေတော်မူသောအခါ ဓမ္မပတိကဟကယံတော်ရှင်သူများတို့ကိုဝနပတ္ထပရိယာယံဝိခဝေဒေသိတ္တာမိတံသူနာသာသာဒုက္ကမနာတိကရောတာစာရှိသည်ဖြင့်ခြေသာတို့ဝနပတ္ထပရိယာယအမိယသောဒေသနာကိုသင်ခြေသာတို့အားငါဖျားဟောပြမည်ထိုဝနပတ္ထပရိယာယအမိသောဒေသနာကိုသင်ခြေသာတို့သည်ကောင်းစွာနာကြကြကုန်ဟုတိုက်တွန်းတော်မူပြီလေခြေသာတို့ ဤသာသနာတော်ဝေယံသူမြတ်သည်တော့အချင်းအချင်းတော့ဟုတ်ကိုပင်ဖြစ်စေရွာကိုပင်ဖြစ်စေနေကုန်းကိုပင်ဖြစ်စေမြို့ကိုပင်ဖြစ်စေသနဘုတ်ကိုပင်ဖြစ်စေပုဂ္ဂိုလ်ကိုပင်ဖြစ်စေအမိပြုရနေသည်ဆိုပါစို့ထို့သို့တော့ဟုတ်ကိုဖြစ်စေရွာနေကုန်းမြို့သနဘုတ်ပုဂ္ဂိုလ်ကိုဖြစ်စေမိရနေသောပုဂ္ဂိုလ်အားမတည်သေးသောတတိတရားလီမတည် မရသေးသောသမာဓိကိုလိမယမကုံသေးသောအသောတရားတို့လီမကုံဘူးပစ္စည်းလေးပါလလာပါတို့လီခရင်ပင်မှန်စွာရသည်ဆိုပါစို့ထိုသို့သောဘောရှိသောတောဟုထိုသို့သောဘောရှိသောယွာနီကုံမြို့သနဘုထိုသို့သောဘောရှိသောပုဂ္ဂိုလ်ကိုသိသည်စဉ်းစားမိသည်နှင့်တပြိုင်နှင့်ဆွံပယ်၍သွားရမည်ဟူ၍၎င်းခြေသာတို့ ဤသာသနာတော်ဝေသရာပပစီတာကုလာဗုဒ္ဓမြို့ကောင်းသာသည်အကျဉ်းသို့သောတောအုပ်အကျဉ်းသို့သောယွာနီကုံသနဘုံမြို့အကျဉ်းသို့သောပုဂ္ဂိုလ်ကိုမိဝဲ၍နေသည်ဆိုပါစို့ထိုယဟန်အားထိုယဟန်အားတတိသမာဓိပညာတရားတို့ဤမတူပွားပစ္စည်းလေးပါးမှာမူကားအကဲ၍ပြည့်စုံသည်ဆိုပါစို့ထိုယဟန်ဤသို့ဆင်ញံရမည် ငါသည်ပစ္စည်းလေးပါးလုံးကဤသာသနာတော်ကိုဝင်ရောက်၍ရဟန်းပြုသည်မဟုတ်နေရာနိကသံဃာမှာလွတ်မြောက်ရလွတ်မြောက်ကြောင်းသူတော်ကောင်းတရားအားထုတ်ခွရန်ရဟန်းပြုခြင်းဖြစ်သည်ဟုဆင်ခြင်းစဉ်းစားပြီးလင်ထိုယဟန်သည်လီထိုတော်ထိုရွာထိုမြို့ထိုဤကုံထိုသနဘုတ်ထိုပုဂ္ဂိုလ်အထံမှဖဲသွားရမည်ခြင်းသားရန်တို့ထိုမှတပါ အကျဉ်သရပပစီတာကုလာဗုဒ္ဓမြို့ကောင်းသာသည့်အကျဉ်တော်ဥပအကျဉ်ဤကုံအကျဉ်မြို့အကျဉ်သနဘုတ်အကျဉ်ပုဂ္ဂိုလ်ကိုမြည်၍နေ၏ထိုရန်သူမြတ်အားမဖြစ်သေးသောတတိတရား
မဖြစ်သေးသောသမာဓိတရားမဖြစ်သေးသောပညာတရားတို့ဖြစ်သေးဆိုပါစို့ပစ္စည်းလေးပါးမူပါခေါင်းပါသည်ဆိုပါစို့ထိုသို့သောဘောရှိသောယဟန်သည်ငါတမှုပါပစ္စည်းလေးပါးလုံးငါသာသနာဝန်တောင်းရဟန်ပြုသည်မဟုတ်တတိသမာဓိပညာသီလသမာဓိပညာသိက္ခာသုံးပါသူတော်ကောင်းတရားကိုအားထုတ်ရန်လုံးငါသာလင်သာသနာဝန်တောင်းရဟန်ပြုခြင်းဖြစ်သည်ဟုဆင်ခြင်းစဉ်းစားပြီလျှင်ထိုယဟန်သည် ထိုတော်ထိုရွာထိုမြို့ထိုနီကုန်းထိုသနဘုတ်ထိုသို့သောပုဂ္ဂိုလ်အားထာမမဆုံးမဖဲမခွာမသွားရခြင်းသရဟန်တို့ထိုမှာတဝါအကျဉ်းသရပ္ပစီတာကုလဘုဒ္ဓအမျိုးကောင်းသားယဟန်သည်အကျဉ်းတော်ကိုဖြစ်စေအကျဉ်းရွာကိုဖြစ်စေနီကုန်းကိုဖြစ်စေမြို့ကိုဖြစ်စေသနဘုတ်ကိုဖြစ်စေပုဂ္ဂိုလ်ကိုဖြစ်စေအမိပြုရနေရ၏ထိုယဟန်အားမဖြစ်သေးသောသီလမဖြစ်သေးသောတမာတိမဖြစ်သေးသောပညာတို့ဖြစ်သည် ဤစီဆောင်တဲ့ငံကြောင့်စေပစ္စည်းလေးပါတို့လေမညိုမညင်မပင်မပန်းရာသည့်ပညာအားထိုယဟန်သည်ထိုအယထိုတော်ဥထိုရွာထိုမြို့ထိုနီကုန်းထိုသနဘုတ်ထိုပုဂ္ဂိုလ်တို့၏အထံဝယ်အသက်တဆုံးနေရမည်ဟုရွေးပုဂ္ဂိုလ်လေးမျိုးကိုစိတ်ဖြာခွဲကြ၍ဟောပြရာဖြစ်သောဝဏပန္တာပရိယာယသုတ်တံဒေသနာတော်များကို လျောက်ဆိုးအပြီးသည့်အတိုင်းသာဝတိပြည်စေတော်ဝန်ကြောင့်အရဝယ်များစွာသောရန်သူကိုအကြောင်းပြု၍သဗ္ဗညုများစွာဖျားဟောကြားတော်မူအပ်ပါသည်အရှင်ဖျားမဓုပိဏိကသုတ္တံပနာဟုသောဘဂဝါတံကထကံရဘဒိသမေဝထုသမေပါတိတံ သံဃေသူဗန္တိတန္တပါဏိသကောအရဘဗာတိတံတန္တပါဏိဗန္တိသကောဘဂဝန္တံဥပသင်္ဂမိတ်တဝါဣတရောသဂိဉ္ဝါတိသမနောကိမေခာယိတိသသမိဗန္တိဝထုသမိဗာတိတံမဓုပိဏိကမိသာသုတ္တံတရားဒေသနာတော်ကိုမြတ်စွာဘုရားသခင်သည်ဘယ်ရည်သနာ၏ ဘေပုဂ္ဂိုလ်ကိုအကြောင်းပြုရဲဘေသောသောအကြောင်းထောပတိကြောင့်ဟောကြားတော်မူခဲ့ပါသည်ငါရှင်သင်္ခါတံကပိလဝုပြည့်ရရွယ်ဆံကျေသောဒုလင်ငါငူဆောင်၍သွားတတ်သောကြောင့်ဒန္တပါဏိယမိရသောဇေဝတ္တရဲ့ပင်အသင်းသာကိဝံမင်းကိုအကြောင်းပြုရဲဟောကြားတော်မူအပ်ပါသည်သာဝိညုမြတ်စွာဘုရားသခင်သည်သက္ကတံကပိလဝုပြည့် ကပိလဝုပြည့်နိရောဓယုံကြောင်း၌နေတော်မူသောအခါနန်းနှင့်အခါမြို့တွင်းသို့ဆွမ်းခံကြွတော်မူပြီးသည့်နောက်မဟာဝုန်တော်အတွင်းဝဲတစ်ခုသောအုတ်ရှိပင်မျိုး၏ခြေရင်းဝခိတသတင်းသုံးနေတော်မူသောအခါဆိုပါဒန္တပါဏိအမိယသောသာကိဝံအဆိုပါဒန္တပါဏိအမိယသောဒေဝတ္တ၏အပင်အသင်သာကိဝံသည်ဖျားထားမောက်လာရောက်ပြီလင်ဂိဉ္ဝါတိသမနောကိမေခာယိ ယဟံဟူသည်အဘေတရားကိုဟောပါသနည်းအဘေတရားကိုအသင်သည်ဟောကြားလေရှိသနည်းဟုမထိတတိမသိလိုသောသောဖြင့်မေးမြန်းပါသည်ဤသို့သောအထုပ်ပတ်ဝယ်ဤမဓုပိဏိကသုတ်တံဒေသနာတော်မြတ်ကိုသာဝိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားဒွေရာဝိတကသုတ်တံပနာဟုသောဘဂဝါတာ ကထကံအာရဘဗာတိတံသာဝတိယံဗန္တိသမဟုလေဘိက္ခုအာရဘဗာတိတံဝေဒဝိတကမိသောသုတ်တံတရားဒေသနာတော်ကိုမြတ်စွာဘုရားသခင်သည်ဘယ်ရည်သနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြေယဝေမြားစွာသောယဟန်တို့ကိုအကြောင်းပြု၍ ဝိတတရားတို့ကိုအကုသိုလ်ဝိတ္တကုသိုလ်ဝိတ္တနှမျိုးနှဖုံခွဲကြတာပြီလင်အကုသိုလ်ဝိတ္တတရားတို့ဝယ်အပြစ်ကိုရှုကြည့်ရဖို့ကုသိုလ်ဝိတ္တတရားတို့ဝယ်အကျိုးကိုရှုကြည့်ရဖို့ကိုအကျေတဝန့်ဖွင့်ပြဟောကြားရဖြစ်သောဒွေတာဝိတ္တကသုတ်တံဒေသနာတော်မြတ်ကိုသာဝတိပြေရရွယ်များစွာသောယဟန်တို့ကိုအကြောင်းပြု၍ အဘိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားဝိတကပန္ထာနသုတ္တံပနာဟုသောဘဂဝါတာ
Tata Kamarava Badidam. Awadiyam Vanidamahuli Beku Araba Badidam. Vitaka Vantana Nira Dodandiya Dizanarago. Yasadiya Begini Beya Dizana Bebu Gova Jambi. Ojara Muga Vadani Nashim. Udo Gondiya. อดิเสยตะเสกขาอดิเสยตะตาตนาโกจิ้งจั่นปวงเมอาทุยืนนี้โดยโยคะวะสระปุคคุอาอังคุโตนิสสะโดโลภะนิสสะโดโทสะนิสสะโดโมหะนิสสะโดเมสสาวิเตตุอะเกยวนยอกลายิเลนเจวุสวาโลภะอีสัญญิมเปဖြစ်โดโลภะอีสัญญิมเปဖြစ်โดอตุบะอนิสสะมนติกาละဖြင့် โดตาอิสัญญิมเปဖြစ်သောเมตตาภาวนาธาตุมนติการะဖြင့်โมหะนิโมหะอิสัญญิมเปဖြစ်သောกรุตังวาทเสียธรรมบาสิกาจินสาสิသောงาบาทอจังลุဖြင့်โทมิสสาอกุโตวิเตตุโกเปเผ่าปงโกละกองเปเผ่าปงอไฟกันนาဖြင့်ละกองโหตุเปเผ่าโซลิอกุโตวิเตตุวนเญวนยอกลาသောยะหันตุญะอา ထိုအကုသိုလ်ဝိတ္တတို့အပေါ်ဝဲအပြစ်ရှိ၍အကုသိုလ်ဝိတ္တတို့ကိုပယ်ဖြောက်ရအာဒီနဝအပိုင်ကံဒပပဖြင့်၎င်းထိုအပြစ်ရှိသောလေအကုသိုလ်ဝိတ္တတို့မငြိမ်သောမဆဲသောထိုအကုသိုလ်ဝိတ္တတို့ကိုနှလုံးမသွင်းခြင်းသတိမထားခြင်းအတတိအမနတိကာရအပိုင်အခံဖြင့်၎င်းထိုတို့နှလုံးမသွင်းခြင်းသတိမထားခြင်းပြုသောလေ อากุโตวิเตตุวนเญวนแก่ติชิโตโทอากุโตวิเตตุอิอาจารย์เตยาโตโกอนุสัยนีอาภิเทพวาทีไตอ้องสงสังญินติหุโตสงสังอยู่เปเผ่าชินติหุโตสงสังอยู่เปเผ่าชินติหุโตวิเตกะติงการะสังฐานะอปัญญคันภิเลกังโทตุอากุโตวิเตตุอิอาจารย์โกสงสังสินซะบาลีเยเนอากุโตวิเตตุ ဤသူတော်ကောင်းသံဃာဝေတဖန်ထွေဝင်ရောက်လာလင်ဝင်ရောက်လာသည်ရှိသောအံသွာကိုကြိတ်အာကိုနှိပ်၍ထိုအာကုသို့ဝိတ္တတို့ကိုမိမိဤသမထစိတ်သမာဓိစိတ်ဖြင့်အပြင်အထန်နှိပ်ကွာရမည်အဘိနိဂန္ဓနာအပိုင်းအခန်းဖြင့်၎င်းဤငါးပါးသောအပိုင်းအခန်းတို့ဖြင့်အာကုသို့ဝိတ္တတို့ကိုနှိပ်နင်းပုံပယ်ရှားပုံကိုအကျယ်တဝန့်ဖွင့်ပြဟောကြားရာဖြစ်သော วิเตกะตันฑานะทุฏฐังเทศนาโดญะโกตาวะติปิยะเวมยาสวาโดยานุโกอะจองปิยะสาเปญญูมยาสวาพะยาโหจาโดมูอัปปาติยะศีลพะยาตุนาตุเมบันเตตังโกอัมปันเตยะยะตมันตาวิสิทธะตาราภิวันตังติวิริกะตะระธรรมบันนาการิกัง ဒီမသမိမေဇိမနိဂါယေယာဝဝိတကသန္ထာနာသုတ္တံပုစ္ဆိတဗာနိနိဂါနိဌာနာနိဘုစေဘုသောဘုသောသောအာယသမဝိသိတသာရာပိဝန္တောဝိပိဇာဝိပိဇာဝိသေစေတိဒီဟိရမန္တေနေမလံသူပရိသုဒ္ဒံတသေဝပကဝတောဝသနာရာတောသမသမုဒ္ဒသာသတမယထာပုရေမာကတပါရယောမာဒီရဝရပောရဏသင်္ကိတိကာရ ဘုရားသာသနာသာသရတိတိယာဓမ္မဝိညာသင်္ဃေသူစေဝနုသင်္ဃေသူသာဧဝမေဝမယံပိဒါနိသရသင်္ကိတိမဟာဓမ္မသဘာပရိယာပန္နာဤမံမေဇိမနိဂါယသင်္ခါတံဘုရားဘာဝေသနံဧကတောသင်္ဃေတဝါဧကတောသစ္စာဤတဝါသင်္ဃေယမံသံဃာတော်ရှင်သူမြတ်တို့ဗျာဗျာဒီတော့ယုသိသလျောထားဆက်ကောနားဆင်တော်မူကြသေးလိုပါသည်ဗျာဒီတော့ဒီတိပိဒကဒကဓမ္မဗန္ဓကာရိက ဝေရဇေယရှင်ဝိသိတသာရာပြိဝန္တကိုဤမေဇိမနိကေ၌ဝိတက်ကမရဏတုတ်တန်အောင်မေဇိမေတို့အချက်လက်များစွာတို့ကိုမင်းများခဲ့ပါသည်ထိုရှင်ဝိသိတသာရာပြိဝန္တသည်လိမေရမေတိုင်းမင်းရှင်းလင်း၍ရှင်းလင်း၍ဖြေကြားခဲ့ပါသည်တို့ဖြစ်ပါ၍ဤမေဇိမနိကေပါဠိတော်စကားရအလုံးစုံသည်နိဂေကင်းလျက်တန်ရှင်းစင်ကြယ်နေပါသည်ဘုသောတို့ခန္ဓာမူလိုက်သော ဒီရငါဘာခရင်တော်တရားတော်ကိုပိုင်းခြားခြင်းနဲ့ကိုတော်တဲ့ညာဖြင့်သိမြင်တော်မူပြီးသောဘုန်းတော်၆ပါးသခင်ဖျားရှင်ကိုတော်မြတ်၏စကားအစစ်စစ်ဖြစ်ပါသည်ရှင်ဗျာတို့ဖြစ်ပါ၍ရှင်းရှင်းသောခြေခါကာလကရှင်းရှင်းသောရှင်မကသဘာဆက်ရှိသော
ပင်္ဂနာရေမာတိမြတ်တို့သည်မြတ်စွာဘုရား၏သာသနာတော်ရှိတိတိုင်းအလုံးငါမြတ်စွာဘုရားဟောကြားတော်မူသောဓမ္မဝိနည်းတော်ကိုပထမဆက်၍လည်းသင်္ဂနာတင်ကြပါကုန်၏ဒုတိယတတိယဆုတ္တပစ္စမအရင်တောင်လည်းထားစီမြေသင်္ဂနာတင်ကြပါကုန်၏သောနိတုဝေခုခာကာလ၌လည်းဤသာတသင်္ဂနာမှာဓမ္မသွင်းကြီးနှင့်ပါဝင်လျက်ဆောင်ရွက်နေကြသောအားလုံးသောရှင်မြတ်တို့သည်လည်းဤမိစိမအနိကေပါဠိတော်စကားရတို့ကို ဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကို CD laser ဓာတ်ပြားများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ် 163 ဘိုးစွန်ပက်လမ်း Super High တေးသံတွင်ရရှိနိုင်ပါကြောင်းဖုန်း 031 2526 04